ဒီ봐ပြရပါသားရဲ့လေ့လာခြင်းအခန်းကဏ္ဍအနေနဲ့ပြလဲချုပ်ဆိုလိုက်ပါရစေ။ဆရာကတော့ဒီနေ့ chapter 5ကိုဖိတ်ဆုံးနေနဲ့ဆရာဆွေးနွေးပေးမှာဖြစ်ပါတယ်။ကဲတအားတို့သမီးတို့เนี่ยဒီနေ့ဆရာဆွေးနွေးမယ့်အကြောင်းအရာလေးတွေကိုအရင်ဆုံး introduction အနေနဲ့ဆရာဖိတ်ဆက်ပေးပါမယ်။ဒီဘက်ကတော့ content ဆရာဆွေးနွေးမှုမှာပါဝင်မယ့်အကြောင်းအရာတွေဖြစ်ပြီးတော့ဒီဘက်ကတော့ reference or greater textbook page number ဖြစ်ပါတယ်။အဲ့တော့ဆရာဒီနေ့ဆွေးနွေးပေးခြင်းတဲ့အကြောင်းအရာနံပါတ်1ကတော့ refreshing through <laughs> a prism in derivation question and problem small angle prism sun application of total internal reflection depression by a prism ဆိုတဲ့အကြောင်းအရာလေးတွေဖြစ်ပါတယ်။ကဲဒါဆိုတအားတို့သမီးတို့အနေနဲ့စတင်ဆက်လို့ဆွေးနွေးလိုက်ရအောင်။ကဲပထမဆုံးအနေနဲ့အကြောင်းအရာဖြစ်တဲ့ prism prism ကိုတော့ 360° မှာတွေ့နိုင်ပါတယ်။တအားတို့သမီးတို့ prism ဆိုတာကဘာလဲဆိုတော့၃ယောက်ဖန်တုံး။၃ယောက်ဖန်တုံးဆိုတာဘာကိုဆိုလိုချင်တာလဲကြည့်အောင်။ a prison is a transparent object တဲ့။သုံးယောက်ဖန်တုံးဆိုတာကတဲ့။အလင်းဖောက်နိုင်သောအရာဝတ္ထုပါတဲ့။ Usually များသောအားဖြင့်တဲ့ made of glass တဲ့။ဖန်နဲ့ပြုလုပ်ထားပါတယ်တဲ့။ it ၎င်းမှာတဲ့ has ရှိပါတယ် two plain surface ပြင်ညီမျက်နှာပြင်နှစ်ခုရှိပါတယ် incline to each other တယောက်နဲ့တယောက်စောင်းနေတယ်တယောက်နဲ့တယောက်စောင်းနေတယ်ပြင်ညီမျက်နှာပြင်နှစ်ခုရှိပါတယ်တဲ့ princein ဆိုတာကအလင်းပေါက်နိုင်တဲ့အရာဝတ္ထုဖြစ်တယ်များသောအားဖြင့်ဖန်နဲ့ပြုလုပ်တယ်ပြီးရသူ့မှာပြင်ညီမျက်နှာပြင်နှစ်ခုရှိပါတယ်ဘာလို့လုပ်နေတာလဲဆိုတော့တယောက်နဲ့တယောက်စောင်းနေတာတဲ့တယောက်နဲ့တယောက်စောင်းနေတဲ့ပြင်ညီမျက်နှာပြင်နှစ်ခုရှိပါတယ်တဲ့ပြန်ပြောကြည့်မနော် a princein ဆိုတာက transparent object အလင်းပေါက်နိုင်တဲ့အရာဝတ္ထုဖြစ်တယ် usually များသောအားဖြင့် made of glass 판နဲ့ပြုလုပ်ထားပါတယ် it had two plain surface it had two plain surface ဆိုတော့ပြင်ညီမျက်နှာပြင်နှစ်ခုရှိတယ် inclined to each other တယောက်နဲ့တယောက်စောင်းနေပြင်ညီမျက်နှာပြင်နှစ်ခုရှိပါတယ်တဲ့ဒါဆိုရင်စောင်းနေတဲ့ပြင်ညီမျက်နှာပြင်နှစ်ခုရှိပြီးတော့အလေးဖောက်နိုင်တဲ့အရာဝတ္ထုကိုသုံးယောက်ဖန်တုံးလိုခေါ်ပါတယ်ကျေတို့ physics မှာသုံးယောက်ဖန်တုံး دي ကျေတို့အနာသုံးသားတူတဲ့ တရိကံတစ်ခုပါပဲအနားသုံးလားတူတယ်တရိကံတစ်ခုစီရိုးက3000ဖံတုံးခေါ်တာပါကြဲပုံလေးနေနဲ့ជីជីပါကြဲတမជីပါဟောဒီမှာဟောရာကြီးရဆီရိုးပြောရရင်း3000ဖံတုံးပါ3000ဖံတုံးជីပါကြဲတော့သားတို့ဒီလိုជីပါဒီကနေပြီတော့အလေးကြီးတယ်3000ဖံတုံးရမမြင်ရဒါပါ แกอลีนย้ายတယ်ย้ายပြီးတော့ရင်ပါလို့မလဲအလင်းໃຫຍင်တယ်ပြည့်ဒီဘက်ကအလင်းထွက်တယ်ဒါဆိုရင်ထွက်တောင်းကိုတော့ဒါမမြင့်ကြီးပါအဲ့တော့ထွက်တောင်းကိုတော့မမြင့်!=ထွက်တောင်းနေကြာကိုသူက i2 လို့သတ်မှတ်ထားတယ်ໃຫຍင်လင်းနန်းနေမမြင့်နေခြားတဲ့ကို i1 လို့သတ်မှတ်ထားပြီးဒီကောင်း r1 ဒီကောင်း r2 လို့သတ်မှတ်ထားပါတယ်ဒါအုံယောက်ဖန်တုံးကြီးပါဒီနေရာကတော့ d d ဆိုတာဗားလေးလဲဆိုတာကိုဆရာတို့ဆက်ပြီးတော့လေ့လာကြပါမယ်နောက်မှာ Okay ဒါဆိုတအားတို့သမီးတို့အနေနဲ့သုံးယောက်ဖန်တို့ရဲ့ပုံစံမှာသူ definition နဲ့မှာပြောခဲ့ပါဗါတယ်။သုံးယောက်ဖန်တို့ဆိုတာဒီသုံးယောက်ဖန်တို့ဆိုတာဒီအလင်းဖောက်နိုင်တဲ့အရာဝတ္ထုဖြစ်တယ်။ဖန်နဲ့လုပ်ထားရမယ်။ပြင်ညီမျက်နှာပြင်နှစ်ခုရှိတယ်။ဒီမှာပြင်ညီမျက်နှာပြင်နှစ်ခုပါ။ပြင်ညီမျက်နှာပြင်နှစ်ခုပါ။ AB ရယ် AC ရယ်ဆောင်းနေပါတယ်။ဟုတ်ပြီနော်။ဒါ우ဆရာကသုံးယောက်ဖန်တို့ကိုခေါ်ပါတယ်။ Okay ဒါဆိုတအားတို့သမီးတို့စက်ကြည့်အောင်။ แก angle of rise เนี่ยต้มยောက်พันลงเนี่ย down เนี่ยอ้าวต้มยောက်พันลงเนี่ย down ก็เป็น2ญาณนี้ขอได้ซะรู้ကြည့်အောင်ดี2ญาณนี้ပါดี2ญาณนี้ပါဟောဒီ a ဆိုတဲ့ญาณนี้ပါไอ้นี่ a ဆိုတဲ့ญาณนี้อ่ะต้มยောက်พันลงเนี่ย down ပါเด้แกต้มยောက်พันลงเนี่ย down ก็ d a ตะญาณได้ล่ะไม่ถูกปะหอนี่ c รู้หอนี่ b รู้อ่ะแหละอะต้มยောက်พันลงเนี่ย down นี่ပါပဲเด้แกだ所以ชาวรู้อ่ะကြည့်အောင်ต้มยောက်พันลงเนี่ย down ကာဆီလိုပုံမှန်တိုင်းပြောရင်3ယောက်ဘန်တော့ရဲ့ထောင့်က60ဒီဂရီရှိပါတယ်။ဘာကြောင့်လဲဆိုတော့3ယောက်ဘန်တော့ဆိုတာအနား3တန်းတူရမယ်။အနား3တန်းတူရင်ထောင့်3ထောင့်လည်းတူပါတယ်။ထောင့်3ထောင့်ကပြုတ်ပို့တော်တန်းကို60ပဲရှိရပါမယ်။အဲ့တော့3ယောက်ဘန်တော့ရဲ့ထောင့်ဒီ60ရှိပါတယ်။ဒါအဲ့တော့အားလုံးတမီးတို့ဆရာပြောပြတာပါ။ကဲဒါဆို3ယောက်ဘန်တော့ရဲ့ဒေါက်ဒက်ဖနိရှင်းလေးကြည့်ကြည့်ပါ။ The angle down တစ်ခုပါတဲ့ between တဲ့ ကြားထဲမှာရှိတာပါလေ2 incline plain နဲ့စောင်းနေတဲ့ပြည်ကြီးမျက်နှာပြင်နှစ်ခုကြားထဲမှာရှိတဲ့ down ဒီ of the prince နဲ့သုံးယောက်ဖန်လုံးမှာရှိတယ်တုံးယောက်ဖန်လုံးမှာရှိတယ်စောင်းနေတဲ့ပြည်ကြီးမျက်နှာပြင်နှစ်ခုရဲ့ကြားထဲမှာရှိတဲ့ down ကိုသုံးယောက်ဖန်လုံး down လို့ခေါ်တယ်ဆိုတော့ဇာတော့ကဒီနေရာလေးပါဟိုနေရာလေးပါအဲ့တော့ဒီနေရာနဲ့ဒီနေရာလေးကသုံးယောက်ဖန်လုံး down လို့ဆိုတော့ခေါ်လို့မရဘူးသူ့ရဲ့ down လိုက်တန်ပေါ်က yoyo down နေဆိုတော့60လို့ပဲပြောလို့ရမယ်ဒီနေရာလေးကိုတော့သုံးယောက်ဖန်လုံး down လို့ပြောလို့ရမယ်ဘာကြောင့်လဲစောင်းနေတဲ့မျက်နှာပြင်နှစ်ခုရဲ့ ခြေထဲမှာဖြစ်ပေါ်နေတဲ့ down နဲ့အဲ့ဒီ down ကို3ယောက်ဖန်လုံး down ။ကဲဒါဆိုလို့ရှိရင်ညီအစ်ကိုအား definition လေးကိုနားလည်မယ်လို့ထင်ပါတယ်။ angle ဆိုတာက down ပါ။ between ခြေထဲမှာရှိတာပါ။ two incline incline ဆိုတာစောင်းတာပါ။ plain ဆိုတာပြင်ကြီးစောင်းနေတဲ့ပြင်ကြီးမျက်နှာပြင်နှစ်ခုရဲ့ခြေထဲမှာရှိနေတဲ့ down ကို3ယောက်ဖန်လုံးရဲ့ down လို့သတ်မှတ်ပါတယ်။ကဲဟုတ်ပါပြီနောက်တစ်ခု deviation of light တဲ့။ဘာလဲ? prism တဲ့။3ယောက်ဖန်လုံးမှာရှိတဲ့ deviation တွေဖယ်ခြင်းတုံးရောက်ဘန်လုံးမှာရှိတယ် deviation တွေဖယ်ခြင်းတဲ့အနောက်က line နဲ့တွေ့တော့အလင်းပေါ့အဲ့တော့တုံးရောက်ဘန်လုံးမှာအလင်းတွေဖယ်ခြင်းတဲ့အဲ့ဒါကြည့်ဘယ်နေရာလဲစာတို့သမီးတို့ဆရာဆော့ကပြောခဲ့တယ်ဟောဒီမှာ d အဲ့ဒီ d ဆိုတဲ့နေရာလေးက deviation ကိုကိုစားပြတာပါတုံးရောက်ဘန်လုံးမှာရှိတယ်သူ့ရဲ့ထောင့်တွေဖယ်ခြင်းကိုကိုစားပြတာပါကြည့်ဟုတ်ပါပြီသူကဘယ်လိုမျိုးလဲစာတို့ definition လေးကြည့်ကြည့်အောင် the incident ray တဲ့ incident ray ဆိုတာက yay len dan in certain direction တိကျတဲ့ဦးတည်ချက်ရှိနေသော yay len dan after refreshing through the prism တဲ့ after ပြီးနောက် refreshing ཡ ိုင်နာပါ through the prism သုံးယောက်ဖန်လုံးကိုအလင်းဖြတ်သွားပြီးတဲ့နောက်ရောင်သွားပြီးတဲ့နောက် immerse ထွက်လာတဲ့ that direction a change uti jet plong le toare teni a phi or deviated by it tui phe toare de da so sia ro ga pyo chin na ga uti jet plong le chin tui phe chin uti jet plong le chin tui phe chin be a chain ma phit da le yai pi toare naw ba ma yai na le tou myauk phan dou le ma a le yai pi lo thwat la de a kha ja ye tu ye uti jet plong le toare tui phe toare da go this call kho lite သွေဖဲခြင်းလို့ခေါ်လိုက်တယ်ဒါဆိုသုံးပြောက်ဖန်လုံးမှာအလေးໃຫຍန်သွားပြီရဲ့နောက်ထွက်လာတဲ့ဥတီချက်ကပြောင်းလဲသွားတာသွေဖဲသွားတာဒါကို deviation ဖြစ်တယ်လို့ခေါ်တယ်ကြည့်ဒါဆိုသူကဘယ်လိုနေရာမျိုးလဲကြည့်အောင်ဟောဒီမှာအလေးတစ်တန်းရိုက်တယ်ရိုက်တယ်ရိုက်ပြီးသွားရင်ໃຫန်တယ်ໃຫန်ပြီးသွားရင်ထွက်တယ်ဒါဆိုရင်အဲ့လိုသုံးပြောက်ဖန်လုံးကိုအလေးໃຫန်သွားပြီတဲ့နောက်ໃຫန်သွားပြီတဲ့နောက် ဥတီခ <lad> ျက်ကလေးပြောင်းလဲသွားတယ် deviated တွေဖယ်သွားတယ်ဒါကိုတွေဖယ်ခြင်းကိုခေါ်တယ်အဲ့တော့တွေဖယ်ခြင်းဆိုတာဥတီချက်ပြောင်းလဲခြင်းကိုကိုခေါ်တာပါအဲ့တော့တွေဖယ်ခြင်းဆိုတာဘာမှမဟုတ်ဘူးဥတီချက်ပြောင်းလဲခြင်းကိုကိုသာပြုတာပါဒါကတွေဖယ်ခြင်းပဲရှိသေးတယ်เนาะဆရာတို့ကဒီအကြောင်းညာဒီအကြောင်းညာမဖြစ်သေးပါဘူးဆရာတို့တွေဖယ်ခြင်းပဲရှိပါသေးတယ်ကဲဒါဆိုတအားတို့တမီးတို့တွေဖယ်ခြင်းအကြောင်းညာကိုနားလည်မယ်လို့ဆရာကတော့ညွှန်ကြားပါတယ်ပထမဆုံးကတော့ angle of prince သုံးယောက်ဖန်တော့တော့မှာသုံးယောက်ဖန်တော့တော့ဆိုတာဘယ်နေရာလဲစောင်းနေတဲ့မျက်နှာပြင်တစ်ခုကြားထဲမှာရှိတဲ့ထောင့်သုံးယောက်ဖန်တော့ထောင့်အဲ့တော့သုံးယောက်ဖန်တော့ရဲ့ deviation တွေဖယ်ခြင်းတွေဖယ်ခြင်းဆိုတာဘာလဲတွေဖယ်ခြင်းဆိုတာကဘာဖြစ်လဲဆိုတော့ဆရာတို့ကသုံးယောက်ဖန်တော့နှဲကိုအလင်းပြတ်သွားပြည်တဲ့အချိန်မှာသူ့ရဲ့ UDJ ကြက်ပြောင်းသွားတာဒါကိုဆရာတို့ကတွေဖယ်တယ်လို့ခေါ်ပါတယ်။ကဲဒါဆိုဆရာတို့နောက်တစ်ခုလေ့လာကြကြအောင် angle of deviation เนี่ยသုံးယောက်ဖန်တော့ရဲ့ထောင့်เนี่ยကဲအဲ့တော့သုံးယောက်ဖန်တော့ရဲ့ထောင့် sorry ตุ้ยเผ่ท่องตัวเนาะ sorry บาร์ angle of deviation ต้มยอดพันธุ์ดงเย down เนี่ยแกต้มยอดพันธุ์ต้มยอดพันธุ์นูเย down sorry angle of deviation ตุ้ยเผ่ท่องหอบเนาะตุ้ยเผ่ท่องแกอ่ะตุ้ยเผ่ท่องสว่าเบเนียละเลยสรดฮอดาดิยายลิ้นดันฮอดี้บักกูสัดสวยดายายลิ้นดันเยอุติแจฮอดาดิถั่วลิ้นดันเอาดิบักกูสัดสวยถั่วลิ้นดันเยอุติแจเอ้อดิ yai len dan ye u ti jet ye thwa len dan ye u ti jet ye cha de ma di so le chat le phit la le a ri phit paw la le daugh le ko sia ro ga tui phe daugh lo kho ba de de ke da so chi chi ba that ankle de daugh between cha de ma chi da ba de the direction of incident ray de yai len dan ye u ti jet ne and that or imaginary transverse axis ဥတီချက်းထဲမှာဖြစ်ပေါ်လာတဲ့ထောက်အဲ့ဒီထောက်လေးကိုဆရာတို့က angle of deviation တွေ့ဖယ်ထောက်လို့ခေါ်ပါလေဟောတာယူရိုက်ထားပါဟောတာဒီဥတီချက်ပါဒီမှာကြည့်ပါ normal မြင်းရဲ့ဒီထိကတည်းကရိုက်တယ်လို့ခေါ်တယ်ဟိုဘက်ကိုဆက်ဆွဲဥတီချက်ကြည့်အဲ့ normal မြင်းကနေဒီဘက်ကိုဆရာတို့ကຈະထွက်တယ်လို့ခေါ်တယ်ဟိုဘက်ကိုဆက်ဆွဲဥတီချက်အဲ့တော့ဒီဥတီချက်နှစ်ခုးထဲမှာဖြစ်ပေါ်သွားတဲ့ထောက်အဲ့ဒီထောက်တွေကိုတွေ့ဖယ်ထောက် ဦးဒီဂျက်နှခုကြတဲ့မှာဖြစ်ပေါ်လာတဲ့ထောင့်အဲ့ထောင့်လေးကိုသွေဖယ်တော့ဦးဒီဂျက်နှခုကြတဲ့မှာဖြစ်ပေါ်လာတဲ့ထောင့်အဲ့ထောင့်လေးကိုသွေဖယ်တော့လို့ခေါ်ပါတယ်ကြဲဒါဆိုရင်တအားတို့တို့ဆက်ကြည့်ပါ The angle of incident နဲ့ရိုက်တဲ့ထောင့်ကတဲ့ angle of emergent ထွက်တဲ့ထောင့်နဲ့ equal to တူနေရပါမယ်တဲ့ angle of incident ရိုက်တဲ့ထောင့်က angle of emergent ထွက်တဲ့ထောင့်နဲ့ equal to တူနေရပါမယ်တဲ့ angle of incident ရိုက်တဲ့ထောင့်က angle of emerge ထွက်တဲ့ထောင့်နဲ့ equal to တူနေရပါမယ်တဲ့ဘယ်အချိန်မှာတူမှာလဲ when angle deviation ဟောဒီသွေဖည်ထောင့်ကြီးက minimum ဖြစ်နေတဲ့အချိန်မှာတူမယ်တဲ့ minimum ဆိုတာတန်ဘိုးနှဲတာကိုပြောတာပါဒီသွေဖည်ထောင့်တန်ဘိုးအရဲနှဲသွားတဲ့အချိန်မှာ id i prime နဲ့တူနေလိမ့်မယ်တဲ့ id i prime နဲ့တူရင် deviation က minimum လို့ခေါ်လို့ရတာ ခေါ်လို့ရပါတယ်တဲ့ဒါဆိုတအားတို့တမီတို့က the symbol for minimal angle deviation minimal angle deviation ရဲ့သင်္ကေတလေးကိုတော့ dm လို့ကျားတို့ကသတ်မှတ်လို့ရပါတယ်တဲ့ okay ဒါဆိုသားတို့သမီးတို့ angle of deviation ကိုနားလည်မယ်လို့ထင်ပါတယ်အဲ့တော့ဆီတို့သုံးယောက်ဖန်တုံးเนี่ยပတ်သက်ပြီးတော့သုံးယောက်ဖန်တုံးဆိုတာဘာလဲသုံးယောက်ဖန်တုံးဆိုတာဘာလဲသုံးယောက်ဖန်တုံးဆိုတာအလင်းဖောက်နိုင်တဲ့ဖန်တုံးကြီးပြီးရေသုံးယောက်ဖန်တုံးမှာစောင်းနေတဲ့မျက်နှာပြင်နှစ်ခုရှိတယ်အဲ့ဒီစောင်းနေတဲ့မျက်နှာပြင်နှစ်ခုကြားထဲမှာဖြစ်ပေါ်နေတဲ့တောင်ကို angle of prism သုံးယောက်ဖန်တုံးတောင်လို့ခေါ်တယ်သုံးယောက်ဖန်တုံးမှာအလင်းဝင်သွားတဲ့အချိန်မှာဥတီချက်ပြောင်းလဲသွားတယ်ဒါကို deviation ဖြစ်တယ်လို့ ခေါ်ရဲဒါဆိုလို့ရှိရင်တောက်တို့သမီးတို့တွေနဲ့နောက်တစ်ခုကကျတော့အဲ့ဒီအကျိတ်မှာ yai line နဲ့ဥတီချက်ကိုဆတ်ဆွဲမယ်ဟုတ်ပြီနော်ပြီးရင်ထွက်လင်းတဲ့ဥတီချက်ကိုဆတ်ဆွဲမယ်ခြေထက်မှာဖြစ်ပေါ်လာတဲ့ထောင့်လေးကို angle of deviation လို့ခေါ်ရဲဒီအကျိတ်မှာဟောဒီက yai တဲ့ထောင့်ဖြစ်တဲ့ eyebrow လေးရဲ့ yai တဲ့ထောင့်ထွက်သွားတဲ့ထောင့်လေးဖြစ်တဲ့ eye two လေးရဲ့တူနေလို့ရှိရင်ဟောဒီဒီလေးက DN ဖြစ်ပါတယ် သားတော်တမီးတို့ကိုဒါအခုတို့သင်သွားရတဲ့ angle of deviation ရဲ့ definition ပါ။ကဲဒါဆိုသားတော်တမီးတို့နောက်ထပ်ဆက်ကြည့်ရအောင်။ကဲအခုဆရာ derivation တခုဆရာသင်ပါမယ်။ derivation တွက်ထုတ်ပေးရမယ်။ the formula ပုံစံလေးတခုတွက်ထုတ်ပေးရမယ်။ for the refractive index of the prism တဲ့၃မြောက်ဘန်တော့မှာဖြစ်ပေါ်လာတဲ့ refractive index ကိုရှာမယ့်ပုံစံဒီထုတ်ပါဆရာတို့ဒီအခန်းမှာ refractive index တွေကိုအမျိုးမျိုးရှာခဲ့ပါတယ်တအားတို့သမီးတို့နံပါတ်1အနေနဲ့ဆရာပြန်ပြောမှာဆိုရင် n = c / v အဲ့ဒီ n = c / v ကိုဆရာတို့ derivation ထုတ်လိုက်တဲ့အချိန်မှာ n h lambda h n y lambda y ဆိုတာရပါတယ်ဒါပထမဆုံး equation အနေနဲ့ calculation တွေဆရာတို့လေ့လာလေ့လာခဲ့ကြပါတယ်ပြီးတော့ဆရာတို့ အလေးရိုင်းချင်းเจ้าကိုသင်ပါတယ်အလေးရိုင်းတဲ့ချိန်မှာအလေးရိုင်းချင်းမှာညမာရှိတယ်ညမာရဲ့နမက်နှစ်ချက်ကိုစနေကနေယူပြီးတော့စနေလော အတွင်ねဆရာတိ ت ت ု့ n = to so, ဆိုင်းရိုင်းပိုင်းဆိုင်းရာတွေကိုအတုံးချခဲ့ကြပါတယ်။အဲ့ဒီကနေပြီးတော့ဆရာတို့နောက်တစ်ချပ်နေね react အပဲရတ်အတ္တတွေနေဆရာတို့သုံးပါတယ်။ react အပဲရတ်အတ္တတွေမှာ n = to u * v ဟော n = to v * u u * v ဆိုတာကကြတော့ object က median ထဲမှာရှိခဲ့ရင် u * v သုံးပြီးတော့ v * u ကိုတော့ object ကကြည့်စုသူက median ထဲမှာရှိခဲ့ရင် ပြပိုင်းယူကိုကျစားတော့တွုံးပါတယ်ဒီ equation တွုံးမျိုးရှိသွားပါပြီဆရာကူပြပါအဲဒီနောက်မှာမှကျစားတော့ critical angle အခြေပြောင်းတောင်းဖြစ်တဲ့ n = 1 / sin c ဒီအဲပြီးလို့ရှိရင်အဲဒီနောက်မှာ total internal reflection ဖြစ်ရင် i နဲ့ ic နဲ့နှိုင်းရှင်နေ i ကကြည့်အတုံးဘက်အလင်းပြောင်းခြင်းဖြစ်တဲ့ဆိုတဲ့အကြောင်းအရာဒီပြီးရင်နောက်တစ်ချက်အနေနဲ့ကျစားတော့ဘာရင်လေ့လာခဲ့လဲဆိုတော့ lateral displacement b back aqua way ဖြစ်တဲ့ d = t sin i - r sin cos r ဆိုပြီးတော့ဆရာတို့ equation ၅ခုလေ့လာခဲ့ပါတယ်။အခုဆရာတို့ derivation တွက်ထုတ်ပါက formula ပုံစံဒီတစ်ခုပါပဲ။ဒါလည်း refractive index of prism နဲ့၃မြောက် phantom ပါဖြစ်ပေါ်လာတဲ့ refractive index ကိုဆရာတို့ကတွက်ထုတ်ပါပါ။ ကဲတော့တအားလို့တမီးတို့ဒါကတော့3ယောက်ဖန်တို့ရဲ့ပုံလေးပါဆရာစဆုံးကလည်းတလို့တမီးတို့ပြောခဲ့ပြီးပါပြီဟောတာက3ယောက်ဖန်တို့အလေးဖောက်တဲ့နေရာစောင်းနေတဲ့ပြည်ကြီးนักခုးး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  ကဲဒါဆိုတော့ derivation စာထုတ်ဖို့ရတော့ဆရာပြပြမယ်ကျတော်ကအခုဒီ derivation ဒီလေစနဲလောပေါ့အခြေပြုပြီးတော့အတုံးချပါပါအဲ့တော့ကဲစနဲလောကိုမသုံးခင်တအားတို့သမီးတို့ဆရာအရင်ဆုံးပြန်ပြပြပါမယ်စနဲလောရဲ့ပုံစံဒီဒီမပါလဲဆိုတော့ sin i / sin r ပါ sin i / sin r ပါဆိုတော့ဆရာကစနဲလောကိုဘယ်နေရာမှာထုတ်လို့ရမလဲဆိုတော့ဆရာကဒီအရှိတ်ဘက်မှာဆရာကစနဲလောကိုထုတ်ပါမယ် i w r 1 /မှာဆရာကစနဲလောကိုထုတ်ပါမယ် i 2နဲ့ R2 နဲ့ I2/R မှာဆရာကစနဲလော့ကိုမသုံးပါဘူးစနဲလော့ကိုဆရာဒီအရှိအရအလင်းရိုက်တာနဲ့ໃຫရနာနဲ့ဒီအစအခြေပြုมาဆရာသုံးပါမယ်အဲ့ဒါကြောင့်မလို့ဆရာက I1 ရဲ့ R1 ရေကိုဆရာဦးစားပေးပြီးရှင်းပါမယ်ဆရာရှင်းမှာ I1 ရဲ့ R1 ရေကိုဆရာဦးစားပေးပြီးတော့ရှင်းပါမယ်ဘာကြောင့်လဲဆိုတော့ဆရာကစနဲလော့ထုတ်တော့မှာဆိုစနဲလော့ရဲ့ပုံစံဒီက sin I / sin R အဲ့ဒီမှာ I ကိုဆရာ1သုံးပြီးတော့ R ကို1သုံးပါမယ်ဆရာလိုချင်တဲ့ derivation ရပါဆရာက2တွေမသုံးပါဘူး တူးတွေမတုံးဘူးလို့မပြောဘူးလားတူးတွေကကြာတော့ဆရာတို့ကညည်ရဲ့လို့ယူဆရမှာဘာကြောင့်လဲဆိုတော့ဆရာပြောမယ် i1 နဲ့ i2 နဲ့ညီမှာ hori di ya dn ဖြစ်မှာအဲ့ဒီအချိန်မှာ r1 r2 ကညီမှာအဲ့တော့တအားတို့တမီးတို့ကဒီအရှိဘက်က i1 r1 ကိုတုံးကျင်လဲရတယ် i2 r2 ကိုတုံးကျင်လဲရတယ်ဒါပေမဲ့ဆရာက i1 r1 ကိုပဲဆရာအုံးချပြီးတော့ derivation ထုတ်ပါမယ်ကဲဒါလို့ဆက်ရအောင်ကဲဒါဆိုရင်ဆရာတို့ i1 နဲ့ i2 နဲ့တူရဲ့လို့သတ်မှတ်မယ် ဟုတ်ဒါဆိုရင်မင်းတို့ကိုဆော့ဆော့ရပြောခဲ့တဲ့ definition လေးမှာတစ်ချက်လောက်ပြန်ကြည့်ကြည့်ပါ the angle of incident ရိုက်တဲ့တောင့်ဒီ angle of emergence ထွက်တဲ့တောင့်နဲ့တွေ့ရင် angle deviation က minimum ဖြစ်ပါလေ။ကဲဒါဆိုရင်တအားတို့သမီးတို့ဒီမှာကြည့်ကြည့်ပါရိုက်တဲ့တောင့် i1 ထွက်တဲ့တောင့် i2 အဲဒီတောင့်နှစ်ခုတွေ့သွားရင် dd dn ဖြစ်ပါလေ။ဒါကြောင့်မလို့ညီအစ်ကိုတို့ဒီမှာ i1 ရဲ့ i2 ရဲ့တွေ့ရတဲ့ကြောင့် dd dn ဖြစ်ပါမယ်။ အော်ဒါဆိုရင် r ဒီ r2 နဲ့တူသွားမယ် d ဒီ dn ဖြစ်သွားမယ်အဲ့တော့တအားတို့ဒီဒီရမယ်လို့ထင်ပါရယ်ကြည့်ဒီအခြေအနေမှာဆရာကနေပြီးတော့ a ကိုလိုချင်ရင် r1 နဲ့ r2 နဲ့ပေါင်းတယ်အဲ့ဒါဘာကြောင့်လဲဆရာတို့ကြီးကြီးပါဆရာတို့သင်္ချာတွေးရဲ့ theorem တစ်ခုကိုယူသုံးပါရယ်သတိကံရဲ့အတွင်းတောင်းနှစ်ခုပေါင်းခြင်းသည်အပြည့်ညံ့နှဲချင်းဆိုင်တောင်းနှစ်ဒူသည်သတိကံဤအတွင်းတောင်းနှစ်ခုပေါင်းခြင်းသည်အပြည့်ညံ့နှဲချင်းဆိုင်တောင်းနှစ်ဒူသည် ตรีกานอีอตวินทาว2คู่ปองจึงที่อเปญญณะชินสายดอกเนี่ยดูทีだสวยดีตรีกานเนี่ยทีโอรีวို့เจออยู่ตรงบาร์ตรีกานเนี่ยอตวินทาว2คู่ปองละเยตู้เยอเปญมาရှိတယ်ญณะชินสายดอกဖြစ်တယ်3ယောက်พันธุ์ลงดอก A เนี่ยตัตู่มาเลยだเจ้าမလို့เสียတော့ကဒီမှာ A ကိုလူချင်း R1 နဲ့ R2 နဲ့ปองไล่ထားပါအဲ့တော့ဒီနေရာမှာ R1 R2 ကတူရဲ့အတွက်ကြောင့်တို့လို့တွေးတော့ R1 ကိုရှားมั้ยဆိုတော့ R1 နေရာမှာ R1 ထဲပါ ဒီ R2 နေရာမှာ R1 ထည့်မယ်။အကယ်၍တအားတို့တမိတို့က R2 ကိုရှားမယ်ဆိုတော့ R1 နေရာမှာ R2 ထည့်မယ်။အဲ့တော့ဆရာကတော့ R1 ကိုရှားမှာဖြစ်တဲ့ကြောင့် R2 နေရာမှာ R1 ထည့်လိုက်မယ်။ဒါကြောင့်မို့နောက်တစ်ချက်မှာ A = R1 + R1 ။အဲ့တော့ဒီ R1 ရဲ့ R1 ရဲ့ပေါင်းတော့ A = 2R1 ရမယ်။အဲ့ဒီအချိန်မှာဆရာတို့က R1 ကိုလူချင်တော့ A / 2ပေါ့။ဟုတ်ပလား။ R1 ရဲ့ R1 ရဲ့ပေါင်းလိုက်တော့ 2R1 ။ 2R1 ဆိုတော့2ကဒီဘက်ကိုသွားစားလိုက်တဲ့ကြောင့် R1 တန်ဖိုးက A / 2။အဲ့တော့တအားတို့တမိတို့ဆက်နေလို့သုံးမယ်ဆိုလို့ရှင် sin a, a okay. oh. bon bon. ma sin a, a i အတွက်ပဲကြံရတဲ့ a အတွက်တော့ရာသွားပြီကဲဒါဆိုဆရာတို့ i အတွက်စဉ်းစားရအောင် i အတွက်စဉ်းစားတော့မယ်ဆိုဆရာပုံလေးတစ်ပုံအရင်ဆုံးပြပြမယ်ဒီမှာဆိုရင်ဆရာတို့ဒီမှာ h နေရာ i1 ဆိုရင်ဒီဘက်ကြီးဆရာတို့မာဖြစ်မလဲ i1 ဖြစ်ရမယ်ဘာဖြစ်လို့လဲဆိုတော့သူတို့ညောက်ကထိဆိုင်လို့ဒါငငယ်တွေကသင်ခဲ့ရသူတို့ညောက်ကထိဆိုင်လို့ဒီကောင်း i1 ဆိုရင်ဒီကောင်း i1 ဒါထိဆိုင်တော့ ကဲအရအတားတို့တို့ဒီဒီဒီပါနော်အဲ့ဒါဆိုရင်ဒီဘက်ပုံလေးမှာတို့ပြန်ကြည့်ကြီးပါဟောဒီမှာကြည့်ကြီးပါဟောဒီနေရာ i1 ဒါဆိုရင်တို့တို့ဒီကနေဒီဒီရတာအဲ့ဒါ i ဒီကနေစာပြီဒီဒီဆက်ကြောင်းနော်ဒီဒီဟုတ်ပြီနော်အဲ့ဒါဒီဆိုတော့မဖြစ်လဲဆိုတော့အခုဆရာမှုန့်ထည့်ထားတဲ့နေရာလေးဒီ p ပီကနေ p ရဲ့မြင်းနေရာနေပြီးတော့ဒီဒီမြင်း ठी အဲအဲ့နေရာဒီအဲ့ဒါ i1 ပဲ ဟုတ်ပြီနော်ဒီမှာတေချာကြည့်ကြည့်မမြင်ဘူးဆိုဒီမှာတေချာကြည့်နော်ဟောဒီမှာ i1 ဆိုဒီဘက်က i1 အဲ့ဒီသဘောတရားအတိုင်းပဲဟောဒီမှာ i1 ဆိုရင်ဟောဒီ p ရဲ့ဒီကနေဘောဒီထည့်ရအဲ့ဒါ i1 ပဲဟုတ်ပြီနော်ကြဲဒါဆိုရင်တအားတို့သတိတို့နေနဲ့ကြဲဆက်ကြည့်မယ်အဲ့ဒါဆိုဘာဖြစ်လဲအဲ့ဒါဆိုရင်ဆရာပြောမယ်ဒီအလဲကဖြံပြင်းရှိတယ်ကြဲဒီမှာကြည့်ကြည့်ပါဒီအလဲမှာဖြံပြင်းရှိတယ်တွေ့ရနော်ဖြံပြင်းရှိတယ်ဒီ a white ဒီဘောကနေ white ကနေဒီ a white ထိရဒါ i1 ဒီအလဲမှာဖြံပြင်းရှိနေတယ် ဒါဆိုရင်ဆရာတို့လိုချင်တာဒီအပေါ်3កံをលូចិនတာဒီအပေါ်3កံをលូចិនတာសោះសោះอ่ะស្យាររੋព ्यो កេរលី3កံရဲ့အတွင်းដៅ2ခုបောင်းជិនទីញេណេချင်းဆိုင်តောင်း ਨੇ ទូសောဒီ3កံ ਨੇ ဒီ3កံ ਨੇ បောင်းဟော်រី D ਨੇ លាទូនណែនဟုတ်ပြီလားဒီ3កံ ਨੇ ဒီ3កံ ਨੇ បောင်းဟော်រី D ਨੇ លាទូនណែនဟုတ်ပြီလားបាទတော့លេះទូសော3កံရဲ့အတွင်းដៅ2ခုបောင်းជិនអ២ដៅ ਨੇ ទឿសော D កោရဲ့ D កោရဲ့បောင်းអី D ភេះណៃណៅ ဟုတ်ပြီနော်အဲ့ဒါကြောင့်ဒီဒီတောင်းလေးကဘလောက်လဲဆရာတို့ကြည့်ပိုဒီတောင်းလေးကဘလောက်လဲကြည့်ပိုလို့လဲဒီကနေဒီထိတွားရတာ i1 ဖြစ်တဲ့အတွက်ကြောင့် i1 ဖြစ်တဲ့အတွက်ကြောင့် i1 လေးက r1 ကိုနှုတ်မအပေါ်တောင်းရမှာဒီတောင်းဆိုလို့ရှိရင်လည်းပဲဆရာတို့ဒါ i2 လေးက r2 ကိုနှုတ်မဒီတောင်းရမှာဘာဖြစ်လို့လဲဆိုတော့ဆရာတို့ d ရနေပြီးတော့ဒီထိအဲ့ဒါဒီဘာလို့ခေါ်လဲဆိုတော့ i2 လို့ထိတ်ဆိုင်တာမဟုတ်ဘူး ထိတ်ဆိုင်တော့တာလို့သူမျိုးပြောမယ်ဆိုတော့ဟာဒီ D မြင်းရယ် G မြင်းရယ်ဂျားလေးတဲမှာဖြစ်ပေါ်လာတဲ့တာဝါအဲဒါထိတ်ဆိုင်တော့ဖြစ်မှာထိတ်ဆိုင်တော့ဖြစ်မှာဆိုတော့အဲ့ဒီ I2 ရဲကနေပြီးတော့ R2 ကိုဆိုတော့နှုတ်มาရပါဟုတ်ပြီနော်အဲ့ဒါကြောင့်မလို့ညီအစ်ကိုတို့ကဘာဖြစ်လဲဆိုတော့ D နေရာလေးကိုရှားမယ်ဆိုရင်အဲ့ဒါကြီးက A ဖြစ်တဲ့ကြောင့်ဒီအပေါ်ထောက်ဒီထောက်လေးကအဲ့ဒါဘာဖြစ်ရမလဲဆိုတော့ I -1 ဖြစ်ရမယ်အဲ့ဒါကြောင့်မလို့ DO လိုချင်ရင်ညီအစ်ကိုတို့ကသြရိကံရဲ့အတွင်းတော့နှစ်ခုပေါင်းခြင်းဒီအပြင်မျက်နှာချင်းဆိုင် down နဲ့တူလာလို့ပဲတုံးလာအဲ့တော့ဒီကောင်လေး ဒီကောင်လေးရယ်ဒီကောင်လေးရယ်ပေါင်းလိုက်ဒီရတယ်အဲတော့ဒီကောင်လေးကသတို့ဘယ်တည်းညှုပ်ပါလဲ i1 ထဲက r1 ကိုနှုတ်ပြီးတော့ဒီကောင်လေးကကြတော့ i2 ထဲက r2 ကိုနှုတ်ပါအဲ့ဒါမှဒီရပါဟုတ်ပြီနော်အဲ့တော့ကဲသတို့တမီးတို့အဲ့မှာသတို့ diO လို့ကျနော် i1 ထဲက r1 နှုတ်တယ် i2 ထဲက r2 နှုတ်တယ်ကဲအဲ့ဒီအချိန်မှာဆရာတို့ကတွင်ဖွင့်လိုက်တယ်တွင်ဖွင့်လိုက်တော့ i1 - r1 + i1 - r2 အဲ့မှာ+နှစ်ခုကိုပေါင်းတယ်-နှစ်ခုကိုပေါင်းတယ် ဒီလိုဖြစ်သွားတယ် DM = 2i1 - 2r1 ဘာလို့ DM ပြစ်တာလဲ DD DM ဖြစ်တယ်လို့ပြောခဲ့ပြီးသားအဲ့တော့ DD DM ဖြစ်တယ်အဲ့တော့သားတို့ညီတို့ဒီတိုင်းရသွားပြီဒီတိုင်းရတော့ဆရာတို့လွတ်ချင်တာကဘသူလွတ်ချင်တာလဲဆိုတော့ i1 ကိုလွတ်ချင်တာ i1 ကိုလွတ်ချင်တော့အနှုတ် 2r1 2r1 ဒီဘာနဲ့တူလဲ 2r1 ဒီမှာပြောခဲ့တယ်အောက်မှာ r1 နဲ့ r1 ရဲ့ဘောင် 2r1 အဲ့ 2r1 ဒီ a နဲ့တူတယ်အားကြောင်လို့ဆရာတို့ဒီမှာဒီလိုဖြစ်သွားတယ် DM = 2i1 - a ဒါတို့ရဒီရမယ်လို့ဆရာညွှန်ကြိပါတယ်။ကြည့်သေချာပြန်ကြည့်ကြပါ။ဟောဒီဒီโอလို့ခြင်းတယ်။ဒီโอလို့ခြင်းရင် i1 လဲက r1 ကိုနှုတ်တယ်။ i2 လဲက r2 ကိုနှုတ်တယ်။ဘာလို့နှုတ်တာလဲ။ကြည့်ပုံလေးမှာသင်ရကြအပေါ်3ခံဒီထောက်လေးလို့ခြင်းတယ်။အပေါ်3ခံဒီထောက်လေးလို့ခြင်းတော့ဒီအဆအဆုံးက i1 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 လဲကအောက်ထောက်ဖြစ်တဲ့ r1 ကိုနှုတ်။ဒီအပေါ်ထောက်လေးကိုလို့ခြင်းတယ်။အဆအဆုံးက i2 အဲ့တော့ i2 လဲက r2 ကိုနှုတ်ရင်ဒီအပေါ်ထောက်လေးရပါလိမ့်မယ်။ဒါကြောင့်မလို့တအားတို့တမီးတို့က tiniyama i1 - r1 i2 - r2 ဖြစ်သွားတာဒီချိန်နေမှာ i1 ဒီမှာ i1 ဟောဒီမှာ r1 ဒီမှာ r1 ဘာလို့ဖြစ်တာလဲဟောဒီ r1 ဒီဟောဒီ r1 ဒီဒီမှာ r1 ဒီမှာ r2 ဒီ r1 ဘာလို့ဖြစ်တာလဲဆိုတော့ဆရာတို့ဒီမှာ i1 နဲ့ i2 နေ r1 နေ r2 တွေညာ2လို့ဆရာတို့က1နေပဲလို့ကျွန်တော်1နေပဲအသာ twin ထားတာဟုတ်ပြီနော်အဲ့ချိန်မှာ 2r1 2r1 ဒီ a နဲ့2လဲအတွက်ကြောက် 2r1 နေရာမှာ a ထည့်လိုက်တယ် ဒါကြောင့်မလို့ဆရာတို့ကဒီလိုဖြစ်သွားတယ်ဒီချိန်မှာ21နေရာမှာဆရာတို့ A ထည့်လိုက်တဲ့တွေ့ကြောင်ဒီပုံစံတိုင်းဖြစ်သွားတယ်အဲ့ဒီချိန်မှာဆရာက I1 ကိုလူကျင်တာဖြစ်တဲ့တွေ့ကြောင်ဒီ A ကအနှုတ်ဆိုတော့တစ်ဖက်တော့ပေါင်းတယ်ပြီးတော့2ကတော့သွားစားတယ် အဲ့တော့ i1 = a + dm/2 ရတယ်။ဟောဒီအချိန်မှာဆရာကနေပြီးတော့စနေလောကိုအသုံးချတယ်။ကြည့်စနေလောကိုအသုံးချလိုက်တဲ့အချိန်မှာ ng = sin i1 / sin r1 အဲ့ဒီမှာ i1 ရထတာကဒါဒါကြောင့်မလို့ i1 နေရာမှာ a + dm/2 ။အော် r2 ရထတာကကြည့်ကြီးပါ။ r2 ရထတာက a/2 ။ဒါကြောင့်မလို့ဆရာတို့ဒီမှာ r2 ရထတာက a/2 ဖြစ်တဲ့အတွက်ကြောက်ဆရာတို့ပုံသင်ကြီးอ่ะ ng = sin a + dm/2 side 1/2ဖြစ <laughs> <laughs> ်သွားတာဒါဒီ၃မြောက် phần တော့ရေ refractive index ကိုရှာရဲပုံသင်နေပါเนาะအဲ့တော့တအားတို့တမီးတို့အနေနဲ့ဒီ derivation လေးကိုလည်းနားလည်သဘောပေါက်မယ်လို့ဆရာတို့ယုံကြည်ပါတယ်ဒီ derivation နဲ့မှာတော့ဆရာတို့ i1 ရဲ့ r1 ရေကိုပဲရှာရမှာပါ i1 ရဲ့ r1 ရေကိုပဲအဓိကရှာတတ်ပြီဆိုရင်တအားတို့တမီးတို့အသာတွန်းလိုက်တာနဲ့ရလာပါလိမ့်မယ် ကဲဟ okay, ုတ်ပ <inaudible> ါပြီဒါဆိုသူနဲ့သဆိုင်တဲ့ပုံစံလေးတစ်ပုဒ်တော့ဖြာတို့ဆွေးနွေးရအောင်အဲ့တော့ question and problem စာမျက်နှာ68 problem number 25b ပါကဲကြည်ပါ it the refractive index of glass refractive index အလေးရိုင်တဲ့ဂိမ်းပါတဲ့ glass ဖန်ပါဖန်မှာအလေးရိုင်တဲ့ဂိမ်းက1.66ပါတဲ့ angle of incidence တုံးမြောက်ဖန်တို့ရဲ့ထောင့်ကတော့ 60ပါတဲ့ဒါဆိုရင် find the angle of minimal deviation နဲ့အ ਨੇ ဆုံးတွေ့ဖယ်ထောင်းကိုရှာပေးပါတဲ့ if ဖြစ်ခဲ့ရင် refractive index က1.66ပါတဲ့ angle of prism 3ယောက်ဖန်လို့ရထောင်းက60ပါတဲ့ find the angle of minimal deviation နဲ့ DM ကိုရှားပေးပါကဲဒါဆိုဆရာတို့ကြည့်အောင် refractive index of glass ဒါဆိုဆရာ data ကောက်လိုက်ပါတယ် ng ng ရ1.60အဲ့တော့ angle of incidence ၃မြောက်ဘန်တုံ down ၃မြောက်ဘန်တုံ down ဆိုတော့သင်္ကေတက a ပေ po, ါ e ့တော့ a 60 degree ဖြာခိုင်းတာက angle of minimum deviation ဆိုတော့ dm ကိုရှားခိုင်းပါတယ်ဒါဆိုရင်ဂျာလို3배ပုံသင်ကြီးရ배ုံသင်ကြီးကို3ရအောင်လည်းဆိုတော့3ယောက်ဖန်တော့ပုံသင်ကြီးကို3ပါပေါ့ sin a + dm / o, rat, 2 by sin a / 2ဆိုတော့3ယောက်ဖန်တော့ရဲ့ပုံသင်ကြီးကိုအသုံးပြုပါတယ်ဒါကြောင့်မလို့ ng = sin a + dn / 2 / sin a / 2ဆိုတော့၃ယောက်ဖန်တော့ပုံစံဒီခုဆရာတို့အသုံးပြလိုက်ပါတယ်။ကြည့်ဒါဆိုရင်ဒီခြေနေမှာဆရာအစားသွင်းပါတယ်။ ng က1.6 sin ရတော့ sin ပဲ အေနီယာမှာ60ပါ plus dian by 2ဟော sin အေနီယာမှာ60 by 2ဒါဆိုဒီအပေါ်ကအကောင်ကတော့ရှင်းလို့ရမှာမဟုတ်ဘူး60 plus dian by 2ကတော့တို့တွေရှင်းလို့ရမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့60နဲ့ dian နဲ့ပေါင်းပြီးတော့မှညစ်နေစားလို့ရမှာမဟုတ်ဘူး။ဒီ60နဲ့ dian နဲ့ကပေါင်းလို့မရတဲ့ကြောင့်ဒါဆက်ရှင်းလို့မရဘူး။အောက်က60ကိုတော့ဆရာတို့ညစ်နေစားလို့ရပါတယ်။ဒါကြောင့်မို့အောက်က60ကိုညစ်နေဆရာတို့စားလိုက်ပါမယ်။